နေစာနေစာနေစာအနေကလေးတွေကိုလိုက်စာအနည်းကစင်ပေါ်မှာကွာတချင်းဆိုတယ်စောင်းပုတ်ကြီးပေါ်ကျွန်တော်တင်တာထင်းနေတာပဲအနေစာနေစာဒုက္ခဒုက္ခငါမှမရှိပြည်သူတွေမှာပဲရှိငါစီမှာဒုက္ခမရှိဒုက္ခဒုက္ခအနတ္တငါခန္ဓာမဟုတ်သူတို့ခန္ဓာငါကိုယ်တိုင်လေးနဲ့ကျဲတာတတဝါတွေအေးချမ်းကြပါစေငြိမ်းချမ်းကြပါစေတိုင်းပြည်ကြီးလည်းစီပင်သားရဝါပြောပါစေအားလုံးဩငါဘုရားမြန်မာစကားပုံမှာစုတ်လဲစူးစားလဲယူတဲ့ငါဘုရားမစုတ်လဲယူမစားလဲယူဖြစ်နေပြီဘာပဲဖြစ်ဖြစ်တရားနဲ့ဖြေရမှာပဲလေကိုယ်လည်းဘသူမှမချီကျူးဘသူမှဂုံမပြုတ်อยู่ร้าได้ยารู้ก็เลย4မျိုးเนาะဥက္ကဋ္ဌလည်းกูกาจုတ်လည်းกูสัมมาทလည်းกูဝင်ကြီးจုတ်လည်းกูด่าတော့ဘူးမှမလေးစားတော့กูกูလေးစားมาอย่างเว้ยกูกုံပြုတ်อ่ะตะชิ้นนี้ตะพုံเนี่ยกုံပြုတ်ง่ามาเลยง่ากูกုံပြုတ်ท่าได้ตะชิ้นอ่ะไม่ရှိတော့เบตะชิ้นเนี่ยกုံပြုတ်กันก็ไม่เลยเอ้ยยาเอ้กูตะชิ้นนี้เนี่ยกုံပြုတ်นูญแหนณะလုံးตาตะซုံเนี่ยညံ့ညက်ลาတော့ดูบะยีนมาထမြက်တဲ့တတိရီနဲ့ယူသားပါတော့တို့ဘယင်းမထီတချောင်းလိုအုံမိုးထားတဲ့ဘယင်းရင်ဝင်တွေတွေအောင်မလက်နဲ့တီချစစ်ပွဲရက်ခါငိမ့်ကျဆုံးသောပန်းသူဝီစာအစင်းမြင့်တင့်တဲ့ရင်ကြီးပါတော့ဘယင်းရဲ့အပြုံးကစန္ဒမူနာဘဝအမောင်ကိုလင်းပြပေးမယ်ဘယင်းရဲ့ဉာဏ်ပညာမှန်ရောမမမြင်ပဲရက်တီအာနေပေါ်မှာဘယင်းရှိသည်အများတွက်တာဘယင်းဦးတီမြမတောင်ရှိမြဲပဲဝင့်တဲ့ဘယင်းရဲ့လာကကြပြမမီခန်းနာပါသည်မြင့်မြတ်လုံးပါသည်နူးညံ့ကေတာကောင်းကလေးထမပန်းကလေးများလေးပန်းသူဘယင်းဟာအဲ့ဒါတော့ဆိုလို့မရဘူးမိမကြီးဖြစ်သွားဘူးတော်ပြီကိုကိုကိုဂုံပြူလာကိုကိုကိုယူနေတာဘယ်သူမှသိလို့မရဘူးတတော်ပါလေအေးချမ်းကြပါစေငြိမ်းချမ်းကြပါစေစစ်ပွဲတွေရက်လေရင်ဘုံကျဲတာတွေရက်အားလုံး PDF ဒီနဲ့အတိုင်းသားညီကုံမောင်နှမတွေအားလုံးနဲ့ငြိမ်းချမ်းရေးအတွက်ဆွေးနွေးရမယ်မဟုတ်ရင်ဒီတိုင်းပြည်ဒီနိုင်ငံကြီးပျောက်သွားလိမ့်မယ်ဖះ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 အားလုံးငြိမ်းချမ်းကြပါစေအေးချမ်းကြပါစေဖះဖះဖះရေကိုကြိုက်လို့တောက်တယ်လူစိတ်ပျော်ရက်လို့တောက်တယ်လူတောက်ပြဲလိုက်မယ်ဝင်ငမှုတောင်းငေါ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 ညနေဆောင်လို့ပြောင်းလဲပြီစေစနာကတောင်းဒီအာနာယူရဲ့ဒီတောင်းစာဟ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 ာနေပါစေချစ်တိုင်းလေးကြွေပါစေအတန်လေးငုံမဲနော်ဆိုင်ပြီးတွေ့တိုင်းဝန်နေမေရှောင်လို့သာသွားကဘာမှတယောက်တည်းပဲကျင်နာလို့ခုံမြင်မလားစေရင်များကဖုံးလွှမ်းနေသလားမူလာတိုင်းနဲ့မလဲပါရှေ့မှာခွေးဝါကြီးကပိတ်ရိုက်လိုက်မယ်ခက်ကြမ်းကြမ်းဂိင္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 ဂိလာထိုင်နာဝိထိုင်နာဟောထိုင်ရင်ထိုင်မနိုင်ရင်မနိုင်ဘူးဆရာမလို့လေဟာဒီကောင်ကွာတော်တော်ကိုကြက်သေးတုံးတဲ့ကောင်ဟာဟေးဟာကြက်သေးတုံးအောင်နင့်ကိုနင်ရောကြက်သေးရှိရထင်လို့လားဒါအရက်ဆိုင်ကွာဟောပါဘူးဒါနန်းတွင်ကွာထိုင်ဟမ်ရင်းရှိမှာမြမလေးမစားနဲ့တော်တော်လေးစားစရာကောင်းတဲ့ဘင်ကိုဟမ်ဘာနန်းတွင်းလဲနန်းတွင်းမင်းဘာလုပ်တာလဲလို့နန်းတွင်းกว่าဒါဟာကြက်တည်မင်္ဂလာပေါင်းနဲ့ပြည့်စုံတဲ့နေရာအရေးကြီးတဲ့နေရာဘာနန်းတွင်းတော့ကြည်သာစုပ်ပြတ်သက်နေတဲ့နေရာတင်းញိုင်ကွာမင်းသူ့လည်းနည်းနည်းတောက်ပြောင်းဟာကွာမင်းတော်တော်လုံနေပြီနော်ဟေးရအစုပ်ပြောင်းများမတ်မောပြီးတော့နန်းတွင်းလုံနေမိတ်မရှိနေမှာမရှိကွာဒီနေရာမြန်မင်းနန်းတွင်းကိုမြန်တင်းញိုင်ကုန်းနဲ့မင်းနှိုင်းရတယ်လို့ကွာမင်းတော့ဟေးဟာဘယင်းရှိမှာအရက်ပလေးနဲ့မင်းဘာလုပ်တာလဲလို့တောက်တာလေရက်တောက်တာဘာဖြစ်လဲဟေးဒါဘယင်းနန်းတွင်းတော့နန်းတွင်းဘာဖြစ်လဲနန်းတွင်းမင်းနေတာမင်းနေပြီးတော့မင်းနေပြီးတော့နန်းတွင်းအေးနန်းတွင်းဘလောက်ဘာဖြစ်လဲပြောနန်းတွင်းနန်းတွင်းအေးလေဟမ်နန်းတွင်းအေးဒါနဲ့နေပြီးတော့မို့လို့နေပြီးတော့နန်းတွင်းမို့လို့မန္တလေးကနန်းနေအောင်လဲသွားကြည့်လောက်အောင်ဟ
အာမန္တလေးနန်းနွေးကဘာဖြစ်လို့လို့အေးမန္တလေးနန်းနွေးမှာအလဲပိုင်းနဲ့စစ်ဌာနချုပ်ငါထားထားတဲ့နေရာလေးဟုတ်တယ်အလဲပိုင်းနဲ့စစ်ဌာနချုပ်ရှားတဲ့ဥစ္စာရှမ်းမြောက်ကိုလွှတ်မဲ့အဲစစ်ဌာနချုပ်မှာဆူရတဲ့စစ်ခွေးတွေကိုရှော့တိုက်တုံးနဲ့ပြစ်လိုက်တာချော့တိုက်တုံးနဲ့ခြောက်လုံးပြစ်လိုက်တာဟာစစ်ခွေး6ဟောတေသွားတယ်အမလေးအမလေးအဲ့မှာစစ်သားတွေအများကြီးထားထားတာငါရှမ်းမြောက်ကိုတွယ်မယ်ဆိုပြီးတော့စစ်သားတွေဆူထားတဲ့နေရာလေးအေးအဲ့ဒီရှမ်းမြောက်တွယ်ဖို့ဆိုထားထားတဲ့နင်တို့နန်းနွင်းတဲ့ ठी ချော့တိုက်တုံးခြောက်လုံးနဲ့ပြစ်တာ6ကောင်တေသွားတယ်အမကျန်နှစ်အကောင်20တန်းရရပါဘူးဟာအဲ့ဒီအကောင်20တောင်မှနင်တို့အဲ့ဒီအကောင်20တောင်မှ5ကောင်တော့ဆက်ငယ်ဆက်ငယ်ပြင်းနေပြီ။ဘာလဲကွာ။အဲ့သေးကိုအချိန်မီမပို့ကြဘူးလား။ပို့တယ်ပို့လဲမှီမှာမဟုတ်သေးမှာ။နော်ဘလောက်တောင်နင်တို့ဟာလုံကြုံလို့လဲ။ဟာအဲ့ဒါကိုနင်ကဘာတွေမှတ်မော်ကြီးနန်းနွဲ့နန်းနွဲ့လာပြော။ဟာဘာလဲလာပြောနေတာလဲ။ဒီလိုလုံကြုံရေးတင်းကျပ်ထားတဲ့နေရာကိုရှော့တိုက်ဒုံးနဲ့ကွက်တီကြတယ်ပေါ့။အဲ့ဒီဘာတိုက်ကိုကြတာဟာလား။ကျန်တာဘာလေးပျက်စီးသွားတယ်ဘာလေးဖြစ်သွားတယ်အေးဘာလိုက်လဲတစားကြီးဖြစ်သွားတယ်စစ်ချောင်းထိုးပဲပြင်ဆင်ထားတဲ့စစ်ချောင်းထွက်မှန်ကားတွေလည်းပျက်စီးသွားဟာစစ်စင်ကြီးကားတွေစစ်စင်ကြီးကားတွေပျက်စီးသွားဟာအဲ့ဒါကိုမင်းဘာမတ်မောနေရလဲအော်ဒီရှော့တိုက်ဒုံးဆိုတာကွာဟိုဒီကောင်ဒီအဲ့ဒီတော့အေးတန်းနေပြီပေါ့အဲ့ဒါကိုပြောမလဲအခုက ID ခက်ရှော့တိုက်ဒုံးဆိုတာဟိုအဝေးရပြက်ရတာအေးလေဟိုအဝေးရပြက်ရတဲ့နေရာချော်လိုက်တော့ဆိုပစ်လိုက်ဦးဆိုသွားရင်နေရသွားတာမဟုတ်ဘူးအဲ့လိုထင်တာလေငါအခုကတိတ်တိတ်ကြီးကြတယ်ခွာအခုကဘလောက်ခက်နေမိနေ ID ခက်အေး ID ခက်ဆိုတော့တဲနေရပဲကြာဒုံးအကုန်တေးဩဘားတိုက်တွေလဲ၄၅လုံးပျက်စီးသွားပြီဟဲ့လားဟို6ယောက်ကတေသွားတဲ့တဲမှာຢာဓူးကြီးတဲ့လူပါသေးလားပါတယ်ပါတယ်ဟမ်ຢာဓူးကြီးတဲ့လူဒုတည့်ရင်မူပါသွားလေခွာရဲပေါ်ငါးယောက်လဲကြာသူရင်းမှုလဲကြကြံတဲ့20လောက်ကလည်းဒဏ်ရာရဟုတ်လားဒီကောင်ဒီနီးပညာတွေတော်တော်ကိုကျွမ်းကျင်နေပြီလားဒီ PDF တွေကတိုင်းသားလက်နက်ကိုင်တွေကတိုင်းသားလက်နက်ကိုင်အကုန်ကျွမ်းကျင်ဆရာတွေကြီးပဲဆရာတွေကြီးပဲဟာဟွန်းဟွန်းချီးရအေးဟာလေဟာဟိယောင်းတော်တော်မစ်ချချလာချလာဟွီးဘာဝါအရပလေးကိုချလာငါအရပလေးကိုချခိုင်းနေရပြန်လာတက်သွားမယ်နေတော်နန်းတို့ထဲမှာတနက်ကိုင်သားသေးတာပဲဟမ်ငါအရပလင်းကံဘာဖြစ်လို့ငါအရပလင်းလူမသေးသေးဘူးဘသူ့မှာမတက်ဘူးဘသူ့မှာဒုက္ခမပေးဘူးနေတနတ်တာပြင့်သေးတာမင်းကြီးရဲ့ဒီအချိန်ကဟိုမင်းနဲ့ငါနဲ့ညီလာခံလောက်ရမယ်အချိန်လေးတိုင်းရင်းကြီးတွေဆွေးနွေးရမယ်ညီလာခံလောက်ရမယ်ဟာဘာမျက်နှာလေးလဲစင်ကုန်မယ်ညီလာခံလောက်ရမယ်လို့ဘာညီလာခံတော့ညီလာခံတိုင်းရင်းပြေးဆွေးနွေးမယ်ဆိုရင်တိုင်းရင်းသားညီကိုမော်နမတော့ကချင်ကရမွန်ပမာရခိုင်ရှမ်းအကုန်ခေါ်လေအကုန်ခေါ်လေငါခေါ်တယ်သူတို့ဘာလို့သူတို့မလာတာလေအေးဘယ်လာမလဲနင်းဆောက်ချင်မကောင်းလို့ဟိုကမလာတာလေဟမ်နင်းဂရိမတီလို့ဟိုကမလာတာတော့ငါတေချာခေါ်ပါတယ်ငါခေါ်လို့မရတော့ဟိုစုံမဲလုံးကိုလည်းငါခေါ်ခိုင်းတယ်သူတို့မလာတာမင်းကြီးရဲ့ပူဆိုးတယ်စုံမဲလုံးကပူဆိုးတယ်ကလင်ကကြက်ကောင်အဲ့တောင်းသားမဲလုံးကမျိုးလုံးပြပြုံးနဲ့ဟာအကြကြတော့အဲ့ကြကြတော့ဒီကောင်မူးပြီးတော့ကွာထင်ရတယ်ပြောနေပြီ။ထင်ရပါဘောမှန်တရားတွေပြောနေတာကွာ။ကျန်တဲ့မင်းနဲ့ဆက်မပြောတော့ဘူး။ကျန်တဲ့နန်းတွင်းမှာရှိတဲ့ဟိုကျန်တဲ့ဝင်ကြီးတွေပုံတော်တွေပညာရှိအမတ်တွေခေါ်လိုက်သူတို့နဲ့ပြောမယ်။ဘာဖြစ်လဲ?နန်းတွင်းမှာပညာရှိအေးပညာရှိအမတ်တွေခေါ်လိုက်။ဟေးဟာမင်းနန်းတွင်းကထိတ်အောင်နေ။ဟေးဟာရှင်းမယ်မင်းနန်းတွင်းမှာဘာပညာရှိအမတ်တကောင်းမှမရှိတော့ဘူး။ကုန်ရှည်တန်းပို့လိုက်။မတင်းကွာ။ဟမ်အဲ့ဒီမဖြစ်တော့ဘူးမင်းကြီးရဲ့မင်းနဲ့ကလည်းဆက်ပြောလို့မဖြစ်တော့ဘူးမင်းမဖြစ်မပြောနဲ့ပေါ့တိုင်းပြည်အကြောင်းတော့ပြောရမယ်မင်းကြီးရဲ့ငါတို့ကပြောတာပြီးသားငြိမ်းချမ်းရေးပဲဆွေးနွေးကျင်တယ်နိုင်ငံရေးပြဿနာကိုနိုင်ငံရေးနဲ့ပဲဖြေရှင်းကျင်တယ်ဆိုတာကိုအဲခွေးစကားမပြောနဲ့ခွေးစကားမပြောနဲ့ရှင်းနော်စကားပုံအောင်ဆိုင်ထိုင်တော့ဒီဘွားပဲပြောမယ်ကွာမင်းကကြည့်ပြီးကြောက်လာပြီအဲဘာတိုင်းသားညီကိုငြိမ်းချမ်းစကားပြောမှာဟမ်လန်နာမကြီးရဲ့ပြည်သူတွေကြပြစ်ခတ်တက်ပြီးတော့ရက်ဆက်ရုံးมาပြီးတော့အခုကြမှာလာပြီးတော့ပြည်သူလူတို့ကပြန်လဲတိုက်ရောငိန်ညာရေဟဟလားနိုင်ငံကြီးဖုံရှူလိုက်ဖုံရှူလိုက်လက်ကြီးပါပါတကွာဘယုံမြဲငါလွန့်အေးဝမ်းမယ်ငါလွန့်အာဘာလဲဖုံရှူလိုက်ဟိုနိုင်ငံကြီးပြဿနာကိုနိုင်ငံကြီးအရာပဲဆွေးနွေးမယ်လို့ပြောတော်ဒီအေးအေးကဟိုတောင်ဝင်ရှိတဲ့လူတွေလည်းမလာဘူးကချေက
ပိုချုပ်ခွန်မိုးတို့လည်းမလာဘူးပိုချုပ်ထွန်းမြတ်နိုင်တို့လည်းမလာဘူးငါဘသူနဲ့သွားပြောရမလဲကရင်ကြီးကမာဝီတို့ကလည်းမလာဘူးဘယ်နဲ့ပြောရမလဲဘသူမှမလာဘူးဆိုတာနေ့ဆောက်ကြည့်ကိုမကောင်းလို့မလာတာနေ့ကိုမယုံရလို့ညီတော်သုံးဖွဲ့ကလည်းမလာဘူးအေးမလာရရက်တွေလည်းမလာဘူးအယူကြီးကလည်းမလာဘူးရှင်းမနေနဲ့လာလာမလာလာရတယ်အဲ့ဆရာငါအကုန်ခေါ်ပေးမယ်ဘိုးတို့ထွန်းမြတ်နိုင်လဲကဲကဲစိန်ခေါ်ပေးမယ်ခွာဟာမင်းကပြောဟာဘယင်းမြတ်မင်းကပြောပြတာသမင်းမစောက်ပေးတာငါပြောတာနားဟာပြောရမယ်ဘိုးရုပ်ထွန်းမြတ်နိုင်အောင်ငါခေါ်ပေးမယ်ကဲစိန်ခေါ်ပေးမယ်ဘိုးရုပ်ကွမ်းမော်လည်းငါခေါ်ပေးမယ်ဘိုးရုပ်ကွမ်းမော်လည်းခေါ်ပေးအေးဘိုးရုပ်ကွမ်းမော်လည်းခေါ်ပေးမယ်ခွာအကုန်ခေါ်ပေးမယ်အန်ယူဂျီကလူတွေလည်းအကုန်ခေါ်ပေးမယ်ဒါပေမဲ့ဟိုကအကုန်လုံး e-skill ကောင်းတယ်အင်္ဂလိပ်လိုပြောရှယ်မှုန့်နေတာကြီးပဲနိုင်ငံတကာနဲ့ဆက်ဆံနေတာမင်းလိုမြန်မာစကားတော့ကောင်းကောင်းတက်တဲ့ကောင်းတယ်ဘယ်ပြောရှင်မလဲဟိုကဟောငါမြန်မာစကားတော့ကောင်းကောင်းမတက်ဘူးအေးလေอีสเกจ้วนเนี่ยหลูเนี่ยหมกหลูก็တော့မြန်မာလိုပဲပြောပါလေတိုင်းသားလူမျိုးတွေဖြစ်တဲ့အတွက်ငါတို့မြန်မာလိုပဲပြောကြမယ်လေအေးမြန်မာလိုပြောလို့မရဘူးတိုင်းသားတွေเนี่ยစကားပြောရင်တိုင်းသားစကားတော့နားလည်ရတယ်အခြေခံနားလည်ရတယ်တိုင်းသားပြည်သူလူထုကစိတ်နေစိတ်သဘောထားဆိုဘလို့ရှိဆိုတာသိရတယ်ရှင်းလားဟုတ်လားအဲ့တော့ငါပြောရမယ်အဲ့ဘိုးချုပ်ကွမ်းမော်တို့ဟိုဘိုးချုပ်ထွန်းမြတ်နိုင်တို့ထားလိုက်အောင်အဲ့ဆရာကြီးခဏပြန်တော့သူကอีสเกจကောင်းတယ်အကုန်လုံးကအကုန်လုံးကပညာတတ်တယ်ကြီးပဲအေးပေါ့နင်းလို့ဟမ် A B C D တောင်ရရလားကာယိခဝေရရတယ်ရတယ်ဟမ်ရတယ်ဟိုကပညာတတ်တယ်ကြီးပဲဥယေမွန်တို့ဟမ်ဥယေမွန်တို့ဒေါက်တာဇော်ဝေဆိုးတို့ဥယေမွန်တို့ဒေါက်တာဇော်ဝေဆိုးဟမ်ဟိုကဆရာတွေဆရာတွေနော်ဟိုဆရာဝင်ကနေပြီးတော့မှပြည်သူတာဝန်တွေထမ်းဆောင်နေတာအကုန်ဆရာတွေပဲသူတို့နဲ့မရှင်းတဲ့အဲ့ဒါတွေထားလိုက်နော်ဒါတော့မှအမေစုတော့မပါသေးဘူးဟောအေးပါကွာယူရမယ်ဟဟလားအေးပါမင်းကယူနေပါပြီမင်းကယူနေတစ်တလုံးယူမှမင်းကခွေယူနွားယူတလေးဆိုင်ယူယူမှအဲ့တော့သူတို့အကုန်ခဏဖယ်ထားလဲငားနေပဲပြောမယ်မင်းတနက်ချလိုက်ဟာမင်းတနက်ချလိုက်မင်းကမင်းတနက်နဲ့ပါပြောမှာပါပြောမှာမင်းတနက်နဲ့ပြောချင်လဲရတယ်နော်ငါတို့ကလည်းတနက်နဲ့ပြန်ပြောမပါဘူးငါဟိုအားလုံးတော့လက်နဲ့ส่งค้านจ๋าเว้ยงาเล่นๆฉะลุยาบาไม่ผิดป่าวเอ้ยตะนั่นน่ะเปียวมาเลยตาเปียวมาตะนั่นน่ะเปียวเลยไม่มะนายอูเอ้ยตาเปียวมาเลยเอ๊ะอะไรงาตอกละฮะมะดิอะฮะทุกข์มาเป๋กว่าเอ้ยจีอ่ะบาจีอ่ะไม่ต้องตั๋วงาดินี่อุบกสอดละตีละอยู่ละแม่อ่ะตีละอยู่ละยียีเจนไล่จ๋าพั่บๆหมอเย็นแม่นอกกะจ่อตีละเราอยู่ละแกเปียวมาเปียวมาบาเปียวมากูซอกขวัญกูตันๆไม่เปียวแม่อ่ะသူတို့အဲ့ဒီလူလူကြီးတွေခဏဖယ်တယ်ငားနဲ့ပြောမင်းဘယ်လိုပြောနေလဲပြောမင်းဗမာလိုပြောနေတာကရင်လိုပြောနေတာရှမ်းလိုပြောနေတာမင်းမွန်လိုပြောနေတာဘယ်လိုပြောနေလဲပြောငားနဲ့ပြောအော်တိုင်းရင်းသားတွေနဲ့ပြောလို့ရှိရင်တော့တိုင်းရင်းသားတွေရဲ့ယဉ်ကျေးမှုတိုင်းရင်းသားတွေရဲ့ဘာသာစကားကိုငါတို့ခေါင်းဆောင်တယောက်ကအလေးမြတ်ထားရမယ်ပေါ့အေးဗောထားရမှာဗောလူတိုင်းလူတိုင်းမှာဘာသာတရားနဲ့သူတို့ရဲ့ရိုးရာတလေးကြီးအဲ့ဒါတွေကိုတန်ဖိုးထားရတယ်။အေးအဲ့ဒါအဲ့ဒါဆိုနည်းနည်းမေးတိလဲတင်ပေးလေကွာဘယ်လိုပြောရမလဲ။ပြောပြရမယ်။ကရင်နဲ့တွေ့မယ်ကွာကရင်ယူနဲ့တွေ့မယ်ကရင်။အေးမတွေ့ရမတွေ့နဲ့အရင်ကရင်ယူကစေဦးစီးချုပ်တို့ဘာတို့ပါအသာထားသူတို့ပင်မန်းတွေငါနဲ့ပဲအရင်ပြောငါနဲ့ပြောလို့ပဲအဆင်ပြေရှင်းနော်လကားကောင်မဟုတ်ဘူးဝင်ကြီးထောင်းဆိုတာဝင်ကြီးထောင်းကလကားကောင်ပညာမဲ့မဟုတ်ပညာရှိမင်းနာမနေလို့ငါဒီလိုဖြစ်နေတာရှင်းလားဟုတ်ပါပြီဘယ်လိုပြောရမှာလဲအဲ့တော့မင်းကရင်ပြည်လူထားလိုက်အောင်ကရင်ကစစ်ဦးကြီးတို့ပဲထားလိုက်အောင်ကရင်ယူကငါနဲ့ပြောမှာအေးဘယ်လိုပြောရမှာပြောအဲ့တော့ hey tell you a pakasu အဲ့ဒါဘာပြောလဲ hey tell you a pakasu ကောသူလဲသူ့မလို့တော့တရား hey you yo နားလဲလားတကယ်တက်တာနားမလဲဘူးနားမလဲမင်းအဲ့ဒါကြီးလဲမင်းနားမလဲဘယ်နဲ့นี่ KYU อ่ะสีวิชุบเนี่ยตั้วไม่เปล่าเนี่ยยูอ่ะเนี่ยโหอ่ะปัญญาตัดดิเนาะตะနိုင်ငံလုံးမှာနိုင်ငံนี่အများကြီးမှာကြည့်ရနိုင်ငံကြီးလာအကုန်တိုင်းသားကရင်လူမျိုးတွေอ่ะဘယ်လောက်ထိကဘာတက်တယ်ကဘာမှာအေးဟုတ်တယ်ကြည့်ရနော်အနော်ဒဘလတဟေချူထောပိုထောပိုကဘလာဖီနမောလီမေအွန်လိုင်းလက်ဆက်လက်ဓာတ်သွားခုမေအွန်လိုင်းနာမည်ပါလိုက်ကနာမည်ပါလိုက်ဘာပဲပြန်ပြောကြည့်တယ်ပေါ့နော်အေးနော်အနော်ဒဘလတဟေကျူအေးဟုတ်တယ်နမောလီမေအောင်လိုက်လက်ဆက်လက်ဓာတ်သွားခုအော်အဲ့ဒါဘာပြောတာလဲအနော်ဒဘဆိုတာဘာကိစ္စမရှိဘာခက်ခဲဘာကိစ္စမရှိခက်ခဲနမောလီမေအောင်လိုက်ဆိုတာမေလို့မေအောင်လိုက်ငါ့ကိုဆဲတာဗောဟာဘာနဲ့အဲ့ဒီငါ့ကိုဆဲတဲ့ဟာကြီးတော့ငါမပြောနိုင်လေကွာအေးနမောလီမင်းအောင်လေလက်ဆက်လက်ဓာတ်သွားခိုးဆိုတာမင်းတင်ညာကောင်မှသွားသေးလားဟာမင်းကလည်းတင်ညာကောင်မှသွားသေးလိုက်ဟာအေးတော်တော်ကွာရောက်
ကရင်စကားမပြောနဲ့တော့တခြားတိုင်းသားစကားပြောမလားကရင်တော့ပြောမပြောတော့ပြောရရနော်မင်းလူဟာရင်ချင်းမှုရှိရငါတို့မြန်မာတွေပြောတော့လူတရားတော့မင်္ဂလာပါမင်္ဂလာပါအဲဟိုမှာတွေ့မနေ့ပိုင်းဆိုဝါလာကေအဲညနေပိုင်းဆိုအဲဟလာကေနီလာကေနလာကေဒါတွေမင်းဘာမှမသိပါဘူးအော်အေးအေးဟုတ်ပြီဟုတ်ပြီတခြားတိုင်းသားတွေနဲ့အဲ့တော့ဘာပြောမလဲမင်းအဲတကယ်ကရင်ကတိုင်းရင်းသားတွေခဏဖယ်တာလားဟိုရတယ်သူတို့လူကြီးရဲ့နားပဲအဲ့တော့မင်းမွန်မဲ့မွန်နဲ့ပြောချင်တယ်မင်းဘယ်သူနဲ့ပြောချင်တယ်မွန်နဲ့ကြတော့ဘယ်လိုပြောရမလဲမင်းဟမ်မွန်နဲ့ဘယ်လိုပြောရလဲမွန်စကားမွန်လုံးနဲ့မင်းမတတ်အောင်မလားရှစ်ပင်းရှစ်ပင်းအော်ထမင်းစားပဲဟမ်ရှစ်ပင်းကြီးအေးအေးရှစ်ပင်းကထမင်းပြောဟမ်ဟေးကလေးဟာပါပြောအေးလာဟမ်အမ်မီးကိုကြတော့ကမွတ်အီကိုဘော့မင်းဘာမှမသိဘူးအဲ့ဒါလည်းမင်းတိုင်းတိုင်းနဲ့ပြောချင်တယ်အာမီးကိုကမော့အီကိုဘော့ရေဟုတ်ပါဘူးမိုးထီးတဲ့ပလောက်ပါမိုးထီးတဲ့ပလောက်ပါအဲ့ဒါဘာပြောတာမီးထိုးတဲ့ပလောက်ပါအော်မိုးစကားထဲမှာအဲ့ဒါပါလားမီးဒါမင်းကိုရအောင်ပြောတာမင်းစိတ်ညစ်နေမှာဆိုတော့ဟိုရခိုင်နဲ့တွေ့ရင်ရောအာရခိုင်နဲ့တွေ့အေးရခိုင်လည်းကျွမ်းနေနော်အေးဘူးကျုံတွုံးမြတ်နိုင်လို့ပါအောင်နဲ့ငါတွေ့ရမယ်ဆိုလို့ရှိရင်အေးတွေ့ရမယ်ဆိုရင်ရခိုင်လိုကြတော့အရင်တာလီစွားပါတာလီစွားပါတာလီစွားအဲ့ဒါနားလေလားဟမ်နော်ကီကျော်လီမျိုးမလုပ်နဲ့နော်နော်နပံပိတ်တမှာနော်ဩရခိုင်လိုလည်းပြောတတ်တယ်နော်ဩကုံရတယ်ပညာရှိနေနားမှာနေတာလကားမဟုတ်ချင်းမဟုတ်ငါတော့ပညာမရှိပဲနေရဒီတိုင်းသားဤဟိုကညီကောင်မောင်မိုင်းနဲ့တိုင်းသားနဲ့ပြည်တဲ့စကားသွားပြောရင်လေဟုတ်လားမင်းဇုံမဲလုံးနေရာမှာထားရမယ်မနေဘူးအဲ့သတောင်းသားနေရာမှာဟိုဖိမနိုင်နဲ့ဟိုယာတူလည်းတိုးပြေးဦးမယ်ယာတူလည်းမလို့ရင်ငါယာတူလည်းမမှောက်ဘူးတိုင်းသားတွေနဲ့စီစီလုံးလုံးဟိုစကားပြောဖို့ငင်းငိုင်းစကားပြောဖို့ဆိုလို့ရှိရင်ဟုတ်လားကဲစိတ်အားကိုးမယ်ဝင်ကြီးတောင်းဦးဟောမင်းမဟုတ်ဘူးမင်းသင်ပေးနေတာဘသူနဲ့မှပြောကြမလို့ငါအကုန်တက်ပြီးသားတိုင်းသားစကားလေကချင်ပြည်ကိုလာမတကယ်ပြောရတော့ငါကချင်ဆိုလဲကချင်စကားအဲ့လောက်ပဲတက်မယ်လို့ဘာမှသိမှာမဟုတ်ဘူး။အော်ထားလိုက်ပါတော့မင်းကြီးရဲ့အဲ့ဒါဆိုလို့ရှိလို့ရှိရင်ဟိုတိုင်းသားတွေနဲ့ဆွေးနွေးတဲ့ခါကြလို့ရှိရင်မင်းကိုဟိုခေါ်သွားမယ်နော်မင်းကိုခေါ်ခိုင်းမယ်ဒီတိုင်းသားကောင်းဆောင်တွေနော်ဟိုတိုင်းရည်ပြည်ရောဘာထူးလဲတိုင်းပြည်မှာဟမ်တိုင်းရည်ပြည်ကတော့ထူးတယ်တိုင်းဟာငါအခုဟိုနိုင်ငံသားမှာလှုပ်လှုပ်နေကြတဲ့ဟိုပြည်တွင်းရနေပြီးတော့နိုင်ငံသားမှာလှုပ်လှုပ်နေတဲ့လူတွေကပြန်ခေါ်ပြီးတော့စစ်မှုထိုင်ခိုင်းမဲ့ကိစ္စလေးအဲ့တော့အဆင်ပြေပါမလားမပြေဘူးအဲ့ဒါလည်းတွားမလုံးနဲ့သူမနေပါသေးနော်နေတိုင်းပြည်ကစော်စုံမကြတော့သူမဆိုတပြည့်နိုင်ငံမှာနေပြီးတော့နိုင်ငံနဲ့ထောက်ပံ့နေတာညီများတွေကိုမင်းစကားပြောတာတော့မင်းတော်တော်လွန်လာပြီနော်ဝင်းကြီးလွန်တော့ပါပဲတိုင်းပြည်ကိုအုပ်ချုပ်နေတဲ့ဘရင်ကမင်းဘရင်ဘာတက်လို့လဲသတောင်းစားတိုင်းပြည်ကိုအုပ်ချုပ်နေတဲ့ဘရင်ဘာအုပ်ချုပ်မင်းဘသူအုပ်ချုပ်တာပြောမင်းဘသူအုပ်ချုပ်တာဒီမြန်မာနိုင်ငံကြီးကိုအုပ်ချုပ်နေတဲ့ဘရင်လေမင်းအုပ်ချုပ်တာနေပြီးတော့ရန်ကုန်မန္တလေးဟမ်ကလတ်တွေဘားတွေရှိတဲ့နေရာမင်းအုပ်ချုပ်တာမင်းအဲ့ဒါအုပ်ချုပ်တယ်လို့ပြောရလားဟမ်မဟုတ်ဘူးလေတိုင်းတပြည်လုံးကိုအုပ်ချုပ်တာမဟုတ်ဘူးလားအဲ့ဒါအုပ်ချုပ်တယ်ပြောမင်းဘာတက်တယ်ဆောက်အင်္ဂလိပ်စကားဘယ်နဲ့ဘာလုံးတက်ပြောမင်းအင်္ဂလိပ်စကားတက်မှာမဟုတ်ဘူးတိုင်းတပြည်လုံးကိုအုပ်ချုပ်တဲ့ဘရင်လေအေးမင်းဘာမှမတက်ဘူးမင်းအဲ့တော့လဲလဲအောင်သွားတော့တော့သွားပြီးတော့မင်းလဲတမ်းမှာမင်း e-skate သွားတင်လဲ3လအပြည့်နဲ့အေးတော့ဘယ်တော့မှမပေးရဘူးဟာဘာဘာလို့သွားတင်ရမှာလဲမင်းကြီးဘယင်ကအဲ့လိုလဲတမ်းမှာမင်းကမင်းဘယင်လို့ပြောမလဲနဲ့ငါဘယင်နဲ့ကြိုက်ရင်တော့ခေါင်းခွဲတော့မယ်ဘာလို့ဘယင်တော့ဟမ်မင်းကတကယ်ပညာရှိသူတွေကြတော့အကုန်လုံးတကယ်လူကြီးသူကောင်းတွေကြတော့အကုန်ဖမ်းပြီးချုပ်တဲ့ထည့်ထားပြီးတော့ဟမ်အာနာယုပလင်ယုဟုတ်ခွေယုနွားယုယူပြီးတော့အာနာလူလာတဲ့ကောင်ဟမ်ဖို့ပလင်တခိုးအော်ခွေးတခိုးမဟုတ်ဘူးလားမင်းကခွေးတခိုးမဟုတ်ပလင်တခိုးပလင်ခိုးရတိုင်းပြည်အခြေအနေဘာထူးလဲငါ့ကိုရှောက်တယ်တိုင်းရဲ့ပြည်အကြောင်းသိကျင်တယ်ဘာထူးလဲလို့သိကျင်တယ်သိကျင်လားအေးအရင်နေ့ကလိုပဲရှောက်တယ်လေဟဲ့ဘာမှရှောက်မနေတော့ဆောက်ဖို့ငါ့ကိုလာမပြောဘူးလေဘယင်းမြဲဆောက်ဖို့လာမပြောနဲ့နော်မင်းကဘယင်းခုံပေါ်မှာတက်ဆိုင်အာနာလူလာပြီးတော့ငါ့ကိုအာနာနဲ့လာမလို့နဲ့အဲ့တော့မင်းအမေတရင်ကြည့်လိုက်မင်းမဖတ်ဟာနေတိုင်းငါပဲမင်းကိုဖတ်ပြတယ်ဒီမှာတရင်ဆိုတာကိုယ့်လူတွေကြဆုံးရတယ်ဘလောက်ဒုက္ခရောက်တယ်ကုံသွားတယ်ဘလောက်ထွက်ပြေးနေရတယ်ဆိုတော့ကိုယ်တိုင်ဖတ်မှခံစားမိမှသိတာအဲ့ဒါတွေကိုကိုရင်းစာမှရော့မင်းမဖတ်ဟာတရောင်းစာငါလုံးသေးတော့ဘယ်ပြင်းတရောင်းစာတော့ကွာရော့ငါဖတ်မယ်ပေါ့ဖတ်အဲ့မှာ
စကိုင်းတိုင်းဘုဒ္ဓလင်မြို့နယ်မှာအင်အားတရာကျော်တဲ့စစ်ကောင်စီစစ်ကြောင်းထိုးလာတာကိုတော်လိုင်းအင်အားစုတွေတိုက်ခိုက်ခဲ့ရ90ကျော်တေဆုံး40ကျော်အရှင်ဖမ်းပြီတယ်မင်းကြီးကောင်းကောင်းမှန်တာအင်အားလေးအင်အားလေးတရာကွာစစ်ကြောင်းထိုးလာကိုမင်းတို့ကလည်း90ကျော်တေပြီးတော့40ကျော်ကလည်းအရှင်ဖမ်းပြီဆိုတော့ဘယ်နှစ်ယောက်ပို့တော့မှာလဲဂျန်နဲ့အဲ့ဒီဂျန်နဲ့ကောင်တွေရောအသက်ရှင်ရလားမသိပါဘူးကွာအေးအဲ့ဒါကြောင့်မို့ဘယ်ရောက်မှတင်းကျက်မခိုင်းနဲ့လို့အဲ့ဒါကြောင့်ဂျန်နဲ့ရဲဘော်တွေလည်းပြည်သူလူထုပဲများများပူပေါင်းကြပါလင်းဝင်ကြပါဟာမင်းကွာမူမူယူနဲ့ဘာတွေပြောလဲငါဘာတွေပြောနေဘာလို့မူမူယူနဲ့ဟမ်ငါမူဝေးလျှောက်ပြောနေတယ်ပဲထားအဲ့လိုမူမူယူပြောတဲ့ကောင်တော့မင်းနိုင်အောင်ပြောနိုင်လို့ပြောမင်းကလည်းဘာပြောမလဲပြောပြောမင်းကြိုက်တာပြောဟမ်မင်းကတိုင်းပြီးကအာနာကိုလှူတာပြီးတော့ဟိုနေရာဘုံချင်တယ်ဒီနေရာလှူလိုက်တယ်ဟိုနေရာဆက်ချောင်းထိုးလိုက်တယ်ဟိုတင်ကားယူလိုက်မင်းဘာလုပ်တယ်လဲမင်းကိုယ်တိုင်ထွက်တတ်ကြီးဟမ်အော်မင်းရလဲကွာဘာမှမလုပ်တတ်လို့ဘယင်လုပ်နေတာဗောမင်းကြီးရဲ့အေးဘာမှမလုပ်တတ်တာလဲထားလိုက်တော့ကွာမင်းဘာမှလုပ်တတ်မှာမဟုတ်တသက်လုံးလည်းလုပ်တတ်မှာမဟုတ်ဘူးနော်မင်းတေဖို့နဲ့ချိဆဖို့ပဲသိတယ်ကွာအဲ့တော့ဟိုအခုစက္ကန်းနေလဲတိတ်မျိုးတွေလည်းတင်းခံမင်းကကွန်ပျူတာရှင်းတဲ့ပုံဆိုပြမှာ။အော်စကားနေတင်းနေဆိုတာငါတို့ကတင်းတာမဟုတ်လေကွာသူတို့ကတင်းတာလေ။ရှင်းမနေနဲ့ငါဆိုပြနားတော်ဟုတ်လား။စစ်ခွေးစကားနေတဖြည်းဖြည်းပြုတ်ခါသွား။တမျိုးပြီးတမျိုးနဲ့ကုန်လို့သွား။ဘယင်းယူရဲ့လို့ရဟာ။ပြည်သူတွေကဒုက္ခတွေများမကြချင်ဘူးမကြချင်ဘူးချီစာပြီးမှပြောတဲ့သူရဲ့တကားဒုက္ခပဲကွာချောင်းလာပြေးရင်အစင်ပြေးမှာပါခံစားချက်မရှိတဲ့မသားဘယင်မျက်မသားလဲကွာလေရဲ့ဘုံကျဲနိုင်အားအာနာယူမေအောင်လိုက်ကျိုးစင်တော့အမြန်သွားတော့ကွယ်မလုပ်ပါနဲ့ကွာမအေလုံးမေအောင်လိုက်ရက်စက်လိုက်တာရက်စက်လိုက်တာမေလုံးရဲ့ကိုယွန်ရှာမုန်းမိတဲ့ပြည်သူကိုတတ်ခဲ့တယ်လေရင်ရဲ့နောက်ထပ်မကျဲပါနဲ့သူရဲ့လောက်ရကိုယွန်ရှာမုန်းမိတယ်လေရင်ကိုနောက်ထပ်မကျဲပါနဲ့မိုက်တယ်